မီးနဲ့သားတို့မှာဘာပြရပြောစကားကိုသိချာနားထောင်ခင်နေသားသမီးငါသားတို့မှာလှုပ်နေရဲ့စိတ်ကိုရှုပ်ရောင်းနေရဲ့စိတ်ကိုထိတ်ပြနေရဲ့စိတ်ကိုဆော့ပြနေရဲ့စိတ်ကိုပရိုပရိုနေရဲ့စိတ်ကိုတပနာဘာပြရနဲ့တူตายาရဲ့ဘဝတစ်ခုကိုအတူတူရှောင်လန့်ခဲ့မေအတူတူရှောင်လန့်ခဲ့မေပါပရာမတော်ကူစားသူလည်းနေတာပါဘူးသေးလေးပရာမေပရောမိမေနဲ့စာတူတွေကိုတာကလေးဝိုင်းစားတာပါဘူးလေးပရာတားရွှေခိုင်မောင်ကိုနဲ့မဆိုင်စော်ကိစ္စကိုဇာဘလို့တွေးပူနေရစော်လေငါပါဒီမှာသမီးနဲ့သားတို့မတော်မိမေပရာအမိုင်းမနားကိုဘာပရာကိလိုက်စော်ကပလီမူပေါ့ရီမူပေါ့မတော်အမေမမိုင်းမနားကိုရောက်လက်ခတ်စော်ကလေကျောက်စတိုင်းမင်းကျုံနေခီးတိရောက်လက်ခတ်တယ်ပြောပါမြေဘာပရာမူမိဘရနာကိုရောက်လက်ခတ်စော်ကမိုးဖိတ်ကတိပါပိုးစားတော်ဒီဘာပရာကိပြလိုက်တယ်မော်ရမီဗရနာကိုရောလက်ခတ်စောကပူပေါစီကိုပတ်တာစောပူပေါစီကိုပတ်တာစတိရောလက်ခတ်ရေပူပေါစီကိုမော်ရတော်ရောလက်ခတ်ရောပိုင်ပြေဘာပရာရေမော်ရမီဗရကိုအဆိုင်ရွှေတီးပြီးဆက်လိုက်ကလေးတော့မော်ရမီဗရနာမလေအမုံလိုက်ကြီးဖိုင်လက်ခါအမုံလိုက်ကြီးဖိုင်လက်ခါဒီနေကောင်စပလာမောရမမီပရာအမိုင်မဆဲသိမ့်လက်ခါဆိုတဲ့ကိုမိပလိုက်ခပြီမိပလိုက်ခပြီမိပလိုက်ခပြီငါသားနဲ့ငါဆက်ပြီးဟိုမိပလိုက်ခပြီဟုတ်ရဲ့မေဘရာမကီတန်နီအဘဲတန်ဆိုရင်းကလေးတော့ဟိုမှာအဲ့ခင်းတော့မင်းညိုလာတော့ဆုံးနေဆက်စပြီးမှာဒီမေထနာကောင်းရင်းနဲ့ဖျက်ဆန်းတော့ပါရင်ခရောခတ်တယ်တမီးတော်ခတ်တယ်ဘာပရာလေးတီးကြသေးရှာခိုင်လုံစော်နဲ့မောရမေမေပရာမှာအပရက်ရှိတော့ကိုတီးထားရလို့သရဥပနေနဲ့အညီမောမေပရာကိုအပိုက်တာကိုကိုခံလာရဆိုတာကိုအပိုက်တာကိုကိုခံလာရဆိုတာတမီးကိုအပိုက်တာကိုခံလာရဆိုတာနာမရှိကောကာလနော့သခွန်မစွန်ရနေတာနဲ့ဇာဇာဖိုက်ပြကဆိုတိကိုအမဲအတိတ်မထိတ်မကြဲရှောက်တော့စမ်းရှောက်တော့စမ်းမန်လာပါအချောင်းဆုံးကစိုက်တင်နာပြီးမီမရိုဇာကြီးခရာအချောင်းမစွန်ရနေတာရေအချောင်းမလာခွန်အချောင်းအပေါ်မှာတိုက်စာတယံရတုကပရာအိုက်ဆုံရွာကိုရီဆဲထားခါပါတိရခရာသခွန်မကြီးဤကိမလာရေမိတ္တာကိုအေရတုဇာလောကသတိပြပါလိမ့်မေခရာTani we remi to sai shi wanada mi anane ru ru go khwe shai tin ma somra nana ti sha atmiအချိုက်ထွေးရလွန်လို့မျော်သည်ရွေးပြည်သားကလွဲ
侬个隔壁阿奶奶啥法不呐？做妈的个啪啪下脚来啦，咪牛啦，啪啪下脚来啦。爹妈咪牛啦，哎，爹妈咪牛啦，哎，你不要问那里，侬都看嘛啥法了？你俩在里比较怎么好啦？你俩在里比较怎么好啦？开始。再啥阿弟，再啥么事？妹妹要。没了吧？你不是把那个啥地位都靠蚂蚁拉里拉的，可能那再没拍把位不了。小白低价开龙路，我送不了你那个，我白天下来也走。我送不了你那个，我白天下来也走，明白了？没了吧？那个蚂蚁低价我瑞亚的个，啊，听到个个。强壮爸爸里面，去哪的住白山的木马坡啊？老弟要强壮不比啦，哎，谁能给？强壮谁？强壮谁？